야 이거 봐. 조율 사비 봐. 라 어 맞아. 오 마야 나. 나 어 맞아. 그러면 이제 어디? 강아마. 나 어와. ยังมีอะไรอ่ะเนาะพี่ดาเนี่ยมีอะไรอ่ะจมวันเสร็จฮะจุยเก๋แม่วันแล้วพี่วันแล้วบ่าจุยเราคุยดูกันตอนนี้มาเราเดี๋ยวเราไปมาเจอกันแล้วเนาะแม่วันแล้วบ่า Sabi chain, la wama, la wama. No, kuman ni mami nasi no nale bila no, babi lezo no. Ta. Kakepi ni luwa, tau kakepi. Tau demo cule sibjo. Nale kai milu nalu no. Jiu berasi. เราเก็บลูกอะไรใครจะเป็นยันน้ำเบาเครื่องเดียวเนาะไม่ขอวันละบาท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 
တရားဟောဖို့အတွက်တပြန်တော့ဝတ်တောင်းပေးလိုက်ပါတဲ့ဟုတ်တယ်ကိုကြီးဟာပြန်တော့တော့လွှဲနေမှာတော့ကျွန်တော်စာရေးချလုံးမှာလားအစလုံးလုံးမှာလားကလာနာမလုံးမှာလားဘရောအရင်ပဲပြန်လာတာမသိဘူးနော်ရမီရတယ်နော်လက်တူပါဘယ်လိုဘယ်လိုလက်တူပါແມ່ນແລະຕູ້ວ່າພະເບຈິນຈື້ມາແລ້ວໂຕເຈົ້າເຮົານິກິນ17ນາຍນອກບ້ານນີ້ສາຈື້ມາເນາະຕົ້ນຫນູກໍມາຕູ້ລະບາເນາະແມ່ນຕູ້ລະບາພະຕູ້ລະກໍ10ຈ້າເດເນາະແມ່ນຈິນຕູ້ວ່າແມ່ນຕູ້ວ່າစားချင်းလက်တူပါ။ဟာဒီပါ။ဟာဒီပါ။အခုကိုင်းစောဘာကြီးရလဲကိုကိုဘာဆိုလို့ရလဲမသိဘူးနော်။ခါကြောက်ရ။ဟာဒီပါ။ဒူးလက်ပါ။ဒူးလက်ပါ။ဟာဒီပါ။ဟာဒီပါ။ဟေး။ဒူးလက်ပါ။ဒူးပါ။ဟုတ်ပါတော့ဗျာ။ဟေး။မတ်တော့ပါဗျာ။3လက်ပါ။3လက်။ဟုတ်ပါဗျာ။ဒီကျလာတယ်။ဟာဒီပါ။ဟုတ်ပါဗျာ။ကောက်ကင်အမြဲတမ်းပါနော်။အားလုံးပဲ။ဟေး။ Attention နေမျိုးလေ။ကျွန်တော်ကညာပါလေ။ဘာလဲ။ဘာလဲ။လက်3ပါနော်လက်3ပါဆက်ချိန်မှာလက်3ပါလာလာဟေးဝေး3လက်ပါ3လက်ပါအဒီအဒီလာလာဘုကနိုင်မင်္ဂလာပါကိုဟေးဟေးဝင်လာလေလက်3ပါ3ပါဒါတော့မော်လာတယ်မော်လာလက်3ပါဟာဒီပါဘယ်လိုလဲဆက်ပြောပါလဲဒီကဘယ်လိုလဲလက်3ပါဟောလာလာဟောဘုရားဟောလာလာဒီကဆောပါလဲဟုတ်ကဲ့ပါအကွေမင်္ဂလာပါဟာဒီပါ
ကြည့်ပါဘူးဟာပါပါတို့ပြန်လာပြီဒါပဲဘောအရေးကိုကြည့်ကိုကြည့်ပါလေဟေးကြည့်တာအဲ့ဒါလက်သေးလက်သေးလက်သေး1 3ပြစ်တာပါပြီနော်မတက်ပါဘူး1 3ပါပဲနော်ကျောင်းသားတော့တမတ်စတင်ရရှိပြီဗျဟာကိုမိုးရဲရေးတော့ပါပဲဗျာကျွန်တော်တို့မင်းငယ်စောစောစစ်စစ်ကျွန်တော်တို့ညနေစိတ်နေတော့အလူကြီးပေးတတ်ရရနော်ဆော့ဆက်ကုန်တော့တချို့လို့ခေါ်တော့မှ1 3ပါ1 3ပါကျွန်တော်ရဖူကြိုက်ဆုံးပဲဟုတ်ပြပါလားနော်အပေါ်အဖိုင်နိုင်ရကြည့်ကြည့်လို့1 3ကျွန်တော်ရဟိုဟောတဲ့တော့အပြည့်နိုင်ဆုံးနေတယ်ဟိုဘက်ကဟိုဘက်ကဟောနိုင်ပါမှ1 3ပါကြရတော့မခတ်တော့ပါဘူးကြာနော်ဘာမှမဆိုတော့ဘာမှမသိဘူးဒီဝမ်းမှာဒီဝမ်းမှာဟုတ်ကဲ့ဟုတ်ကဲ့ဒီဝမ်းမှာဒါပေမဲ့ chain 3 1မှာရရစဟုတ်ပါမှာ1 3ပါမှာ1 3ပါမှာ1 3ပါဗျာမတ်3 1မှာဆက်ပြီးချိန်မတ်3 1မှာပဲဗျာမတ်3 1မှာဗျာဟာ3 1မှာမတ်1 3ပါပဲဝချိန်မ1 3ပါ1 3ပါမ1 3ပါဗျာကဲအမတ်တက်တယ်ဗျာနော်အမတ်2 3ပြောရရနော်3ပြောရပြီဗျာမတ်2 3ပါမှန်ပါတော့2 3ပြောရပြီနော်3ပါအဲ့ဒါလေးကိုလေဒီနားလေးနဲ့တို့ไอ้ดีดีดิเบนาเลยมองดิดูเลยครับผมนี่มาดิดีมากว่าดีเนี่ยเลี้ยวดูไปครับโหไอ้เมโลเนี่ยไม่รู้ยอดตากันเลยคือยากยากครับโตๆครับไอ้ยาวเลยไอ้ยาวเลยได้ป่ะเฮ้ยโอเคครับเนี่ยเราหลบไปดีกว่าเนาะได้ครับเปลี่ยนไปแล้วเนาะสรุปได้แล้วซาวิเชนมา3 2ป่ะซาวิเชน3 2ป่ะมาบัวมา3 2ป่ะเปลี่ยนแล้วครับအရာရေကြာမှာ4 2ဖြစ်သွားရောနော်4 2ဖြစ်သွားရောနော်ကွန်ပျူတာတက်ပါရဲ့မှာ4 2ပါမှာ4 2ပါအဲ့ဒီဘူးတွေကကျွန်တော်ဆရာတော့မှာ4 2ပါဗျာကဲဒီဘွဲပြီးနော်နော်ဗေလာရင်ပွဲရှိပါဗျာ။ဘာဒီဘွဲရှိပါလေလဲနော်။လာရင်ဘွဲပြီးကိုပေးဘွဲရှိပါဗျာ။ဘုံဘုံပါမဘုံပไฟ2ဖြစ်သွားပြီနော်ไฟ2ဖြစ်သွားပြီဗျာไฟ2ပါဗျာไฟ2ပါဗျာမတူ5ပါမတူ5ပါအော်တော်လည်းမသိဘူးဗျာနော်ဘယ်ညောင်းလိုက်တာဗျာ Oh, yeah.
fight 2 ပါနော်မလား fight 2ပါ fight 2ပါရစာပစ်ချိန်မှာ2 5ပါ2 5ပါနော်2 5ပါယာယူပါဟေးကပီလေးကိုလည်းလိုက်ရင်ရှယ်လေးနဲ့ပြင်ပြရတယ်ရပစီပါရီဟိုးဟောအဲ့ဒီဟောဖိုက်ဒူစာပစ်ချိန်မှာဖိုက်ဒူစာပစ်ချိန်မှာ2ပါဟောအော်အော်ဘောင်းပေါ့ဘောင်းပေါ့တဲ့အဲ့မတင်လို့မရဘူးဒီနောက်လာပြီအဲ့တော့ဖုံးပြောရလားလို့ဟဲ့ဒါလီကညောင်းတယ်25ပါမ25ပါဟုတ်ကဲ့ပါဗျာเนาะ share ပြီးကြတယ်ကျေးဇူးတင်ပါတယ် like and share လေးညီများလေး share ပြီးကြပါတော့ကျေးဇူးပါ okay 5 5 2ပါဗျာเนาะ5 2ပါဒါသေးလားဆိုမရတော့ပါဗျာเนาะအမခွာနေတော့အဲ့ဒါကတော့မလာဘူးရှိသေးနလမ်းပြီလေရှိသေးဒီကလောင်းပြီ25ပါလောင်းလောက်တော့စာပေချိန်မှာ25ပါ28 29တော့မသွားရလေဒီပြည်လေနော်30မိနစ်ပြည်လေ30မိနစ်ပြည်လေအဲ့ဒါမှတလားလမ်းပြီလမ်းပြီပါလာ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 အဲ့မစနေနေအေးလေအေးလေအဒီနေ့မှတက်လာပြီဒီနေ့မှတက်လာပြီ fight 2ပါမ fight 2ပါအပီးလေးဝါနာရှိတယ်ရှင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 ်ဒီလိုရတာဗျ Hey 2 ပါ Hey 5 2ပါ Okay မ5 2ပါဟောပါ158 သိနေပါနော်ဟုတ်ကြည့်ပြရ150ပါဟုတ်ကဲ့ကျွန်တော်တော့ပဲလိုက်ပြနော်မနော်အော်တော့ဘရိုနိုင်ဝါယူလေတော့စစ်တူပါစစ်တူနည်းနည်းတော့လောင်းမရသေးလားပုစုံဝထုံးရင်ရဲနောက်တယ်နော်ဟမ်စစ်တူပါအေးဖုန်းဖုန်းကစစ်တူပါနိုင်ပါရဲ့ပြန်ပြီးတော့ရအောင်ဟုတ်ပါရဲ့ကျက်ကားလာဟေးအဲဒါမှခက်လေကိုရရုပ်တိမမဟုတ်ပါဘူးနော်ကိုရရုပ်အရင်ကလိုင်းနာစီးပြီးလာရဲ့လို့ဩ
တော့တူးစစ်ပါဗျာခောက်ချိုးရဲ့တော့ရာယူပါရရေးမာမာမယ်မပေါ့လို့ဤကြောက်ကြရမတ်3စစ်ဖြစ်သွားကြတောင်းတော့တမတ်တော်ပါလေမတ်3စစ်ပါမတ်3စစ်ပါဗျာနော်3စစ်ပါမတ်3စစ်ပါလူရဲစစ်3ပါစစ်3ပါဆက်ချိန်စစ်3ပါတော့ခုနကရတော့လေတော့ကျပါတော့ဟိုဟုတ်တယ်ဗျာဒီကမင်းပဲဗျာနော်ဒီကပင်ညာခွဲတင်ရနော်မင်းမြောက်ပေါင်းဝယ်တယ်ဘာမှရှိဘူးဟုတ်ပေါင်းပါဗျာမတ်တက်ပါလေ73ပါ73ပါနော်မတ်73ဖြစ်သွားပြီနော်73နော်အပေးပါဦးမယ်သာဓုပါသာဓုပါဟေးဩတိုက်ကျိုးသွားရယ်ဆက်ချိန်37မှာ37မှာ37မှာသာဓုပါဟေး73ပါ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 တော့ကြောင့်ပြတ်တူကမတူသေးဘူးကလည်းမပြီးသေးတော့လဲတရက်တစ်ချက်ပေါ်လာတယ်ဟုတ်ပါဆိုနာနေပြီးတော့ပုံပေါ်ကိုရေးပြီးပြီပေါ့ဒါလည်း70ပါလေပြီးပြီဒါလည်း70ပါလေ73ပါ37ပါညောင်းစံညောင်းလို့တက်လာအောင်ညောင်းတယ်37 ma 37 ma 37 ma ဟုတ်တယ်ဆင်းကြီးကပိတ်တာပေါ့နော်ကလည်းပိတ်တာလည်းဘလုံးလည်းပိတ်တာပေါ့နော်ဟဲ့တောင်းနေအမှုမဲ့မရဘူး73ပါ73ပါမ73ပါအဲ့ဒီကိုချိန်လာပြီကနော်မအဲ့3ဖြစ်သွားပြီဗျအဲ့3ပ93ဖြစ်သွားပြီနော်တာရဲ့စာပကားတော့ကျိုးရင်းရဲ့ညာလမ်းလုံးပေါက်သွားပြီဗျအဲအော်ဒီတူနဲ့လည်းတွန့်နေမှုနော်အော်ဒီတူနဲ့အာကလွန့်နေတာကောင်းပါတယ်အော်ဒီတူနဲ့လည်းအော်မလက်3ပါဖြစ်သွားပြီဗျာနော်လက်3ပါနော်ကျန်တဲ့ဟိုကတော့ကွန်မန့်ထည့်တယ်နော်ဒီရက်ဒီပါဒီရက်ကွန်မန့်ထည့်တယ်ကွန်မန့်ထည့်ကွန်မန့်ထည့်ဆယ်တယ်ဟိုမှာဘလောကပေးတယ်ကွန်မန့်ဘလောကဘလောပြည့်တယ်အားစီမင်းနဲ့စိတ်ကြီးနဲ့ငါလည်းကြောင်းသွားပဲဆိုတော့ဘယ်လိုဘယ်လိုလက်ထည့်ကြည့်လဲကွန်မန့်ထည့်ကြည့်လဲကျွန်တော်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 你叫你呀呀你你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 
Sabe chain 3-1 ma. 3-1 ma. 3-11. Four 11. 4-11 ma. See you broken long move drive no. 4-11 ma. Sabe chain? 1-4 มาครับมาครับเออตัวนี้ตัวนี้เลยนะครับตัวนี้เราเอามาเอาเลยช่วงนี้ไล่ช่วงนี้ตัวนี้ครับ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 ตัวนี
ပါလို့ပါလို့လားဟုတ်ဖို့ပါနော်ဟုတ်ကဲ့ပြသူတို့ပြောတာဟုတ်ပါနော်လောက်တော်လေးစိတ်ကူးရေနော်ပြောတော့တာတို့လေးရအောင်ဟုတ်တယ်ဘယ်လိုလဲဘယ်လိုလဲနဲနော်သကိမမော်လားဘာမှပွဲစိတ်ကူးနေပဲတောင်းရတူဖိုးဟုတ်ပါစိတ်ကူးနေတာဟုတ်ရှိနေတာစိတ်ကူးနေကြိုးစီးတာဘယ်ကောင်းနေတော့ဘယ်လောက်မှာဖိုးဟုတ်ပါဘုမေဘယ်လောက်မှာတော့ပဲပဲရှင်ပါဘောလူများတွေကဟုတ်ပေါ်ပါနော်ဟုတ်ပေါ်ပါဗျာဟုတ်ပါကိုမင်းကဒီနေ့ချိန်မခနိုင်တော့ဘူးတော့ကမလာလိုက်ပွဲမရှိရသေးဘူးသုံးတယ်ကျောင်းကြီးကပြောင်းနေပါလားဟုတ်ကဲ့ပြောင်းနေကိုလိုက်ချပါနော်ကျောင်းကြီးဟုတ်ပါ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 အဲ့ဒီချိန်မှာ4ဟုတ်ပါ4ဟုတ်ပါလား4ဟုတ်ပါ4ဟုတ်ပါဗျာအဲ့ဒီတိတ်တရေတရေမကြည့်ကြပါဘူးဆရာဆရာဆိုရတယ်တရေကောင်းတယ်ကောင်းပြီဒီမှာရောကြည့်ကြကိုသေးကိုသေးပေါ့လားလွတ်တယ်ဖိုင်ဟုတ်ပါဖိုင်ဟုတ်ပါပြီလားဖိုင်ဟုတ်ပါဗျာလေးရလွတ်လာရအောင်ဖိုင်ဟုတ်ပါဟာတုံးပြီလားဟဲ့ဆောက်ချင်းမဖိုက်ဟုတ်ပါ3000เออဟုတ်တယ်ကိုရလေးလိုက်ကုန်တော့ကျောင်းဆန်ထိုင်းကပွဲတည်တာပဲเนาะသူတို့ပွဲဖြစ်မဖြစ်တော့အတိအကျတော့မသိသေးဘူးဗျဒါမဟုတ်နိုင်တော့ဘူးဟုတ်ဖိုက်ပါဟုတ်ဖိုက်ပါဟုတ်ကဲ့ပါကိုရင်းမပြုတ်မဟုတ်ဖိုက်ပါquite fight ပါ W1 game မှာ quite fight ပါ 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 quite fight ပါကဘလူးစင်းသူတော်တော့အနာရရှိသွားဖြစ်ပါနော်ကျွန်တော်ဒီပွဲပြီးရင်တော့ခရုံနဲ့ဟွာ